PC Guide မြန်မာ channel ကိုကျေးဇူးပြု၍ subscribe လုပ်ဖို့မမေ့ပါနဲ့ဒီဗီဒီယိုမှာတော့ကျွန်တော်တို့ desktop computer ကိုဘယ်လိုဆင်မလဲဘယ်အရာတွေလိုအပ်လဲ power supply ရယ်ပြီးရင် motherboard ဒါ motherboard အနောက်မှာလာတဲ့ဟာ ion shell ဖြစ်ပါတယ်ဒါက CPU ပါဒါက CPU အပေါ်က fan ပါဒါက hard disk ဖြစ်ပါတယ်ဒါက graphic card ဖြစ်ပါတယ်ဒီပစ္စည်းတွေအကုန်လုံးကိုဒီ box ထဲမှာကျွန်တော်တို့ဆင်ရအောင်เนาะဆိုတော့စလိုက်ကြရအောင်ပထမဆုံးအနေနဲ့ကျွန်တော်တို့ motherboard မှာ CPU ကိုထည့်မှာဖြစ်ပါတယ် CPU ကိုထည့်ဖို့အတွက်ဒီ motherboard ရဲ့အပေါ်ကပင်လေးကို CPU အပေါ်ကပင်လေးကိုမှမယ်ပြီးရင် CPU ကိုသူ့အနေထားနဲ့သူเนาะဒီအနားမှာကတ်ရှိတယ်အဲ့ကတ်ကိုညီအောင်ထားပြီးမှသူ့ကိုပြန်ပိတ်ပြီးမှဖင်လေးကိုအထဲကိုသွင်းမယ်ပြီးရင်ဖန်ကိုကျွန်တော်တို့ CPU ပေါ်မှာတက်မယ်ဖန်ကိုတက်တဲ့အချိန်မှာဒီပင်ကိုသူ့နေရာနဲ့သူကွက်တိဖြစ်အောင်ထားပြီးမှအောက်ကိုတွန်းပေးရမှာဖြစ်ပါတယ်ဖန်ကိုတက်တဲ့အချိန်မှာသတိထားပြီးတက်ရမှာဖြစ်ပါတယ်ဘာလို့လဲဆိုရင်ဖန်က plastic ဖြစ်တဲ့အတွက်ကျိုးတက်ပါတယ်အဲကြောင့်သတိထားပြီးမှတက်ရပါလိမ့်မယ်ဖန်ကိုတက်ပြီးပြီဆိုရင်တော့ကျွန်တော်တို့ system box တဲကို power supply ကိုတက်မှာဖြစ်ပါတယ် power supply ကိုသူ့နေရာနဲ့သူတချို့မှာဆိုရင်အပေါ်ဆုံးမှာတက်ရပါတယ်တချို့ဟာမှာဆိုရင်အောက်ဆုံးမှာတက်ရပါတယ်ကျွန်တော်ဟာမှာဆိုရင်အပေါ်ဆုံးမှာတက်ရမှာဖြစ်ပါတယ်အဲကြောင့် power supply ကိုကျွန်တော်တက်လိုက်ပါမယ် power supply တက်ပြီးပြီဆိုရင်ဒီ power supply ရဲ့နောက်မှာ screw ၄ခုရှိတယ်အဲ့ screw ၄ခုကိုတစ်ခုချင်းကြက်သွားရမှာဖြစ်ပါတယ် motherboard ကိုကျွန်တော်တို့ system ထဲကိုထည့်ရအောင် motherboard ကိုထည့်ဖို့အတွက်ဒီ power supply ရဲ့အောက်မှာ motherboard အထိုင်လေးရှိတယ်အဲ့အထိုင်မှာထားပြီးမှဒီ motherboard ရဲ့ screw ကိုတစ်ခုချင်းကိုကြက်သွားရမှာဖြစ်ပါတယ် motherboard ရဲ့ screw တွေကိုကြက်ပြီးပြီဆိုရင်ကျွန်တော်တို့ hard disk ကိုထည့်ရအောင်hard disk ကိုထည့်ဖို့အတွက်သူဒီနေရာမှာကွက်တိဖြစ်အောင်ထားပြီးမှအပေါ်ကနေ screw တွေကိုတစ်ခုချင်းကိုကြက်ပေးရမှာဖြစ်ပါတယ် screw ကြက်ပြီးပြီဆိုရင်ကျွန်တော်တို့ RAM ကိုထည့်ရအောင် RAM ကိုဒီမှာသူကတ်ရှိတယ်အဲ့ cut နဲ့အောက်က cut နဲ့ညီအောင်ကွက်တိထားပြီးမှကျွန်တော်တို့အောက်ကိုတွန်းရမှာဖြစ်ပါတယ် RAM ထည့်ပြီးပြီဆိုရင်ကျွန်တော်တို့ဒီ motherboard ကို power ပေးတဲ့ဟာပေါ့နော် ATX cable လို့ခေါ်တယ်အဲ့ဒါကိုကျွန်တော်တို့တိုက်ရမယ်အဲ့ဒါတက်ပြီးပြီဆိုရင် CPU အတွက် power ပေါ့နော်ဒီ4 pin cable ကိုတက်မှာဖြစ်ပါတယ်အဲ့တက်ပြီးရင်ကျွန်တော်တို့ဒီ SATA cable ကို hard disk မှာ hard disk ကို power ပေးတဲ့ cable ပေါ့နော် SATA cable လို့ခေါ်တယ်အဲ့ဒါကိုတက်မယ်ပြီးရင်ကျွန်တော်တို့ hard disk ကို data cable ပေါ့နော် SATA cable လို့ခေါ်တယ် data ပေါ့နော်အဲ့ဒီဟာကိုကျွန်တော်တို့ဒီ motherboard မှာတက်မယ် hard disk မှာတက်မယ်ပြီးရင် motherboard မှာတက်မယ်အဲ့တက်ပြီးရင်ကျွန်တော်တို့ဒီ USB အရှိက USB အပေါက်ပေါ့နော်အဲ့ဒါကိုကျွန်တော်တို့ဒီ front panel USB မှာအဲ့ကိုတက်မှာဖြစ်ပါတယ်အဲ့တော့တက်ပြီးပြီဆိုရင်ကျွန်တော်တို့ဒီ front panel ပဲเนาะဒီ audio ပေါ့เนาะ front panel audio ကိုကျွန်တော်တို့တက်မှာဖြစ်ပါတယ်အဲ့ဒီအတွက်ကို F audio ဆိုတဲ့နေရာမှာကျွန်တော်တို့ဒီ front panel ကိုတက်မှာဖြစ်ပါတယ်သတိထားပြီးတက်ရမှာဖြစ်ပါတယ်မှာတက်ပါတယ်ပြီးရင်ကျွန်တော်တို့ SATA cable ကို DVD drive မှာ DVD power အတွက်ကျွန်တော်တို့တက်မှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ data cable ကို DVD drive နဲ့ဒီ motherboard နဲ့ခုန hard disk join တို့လိုပဲအဲ့လိုပဲတက်ရမှာဖြစ်ပါတယ်ဒါတွေအကုန်လုံးဆင်ပြီးပြီဆိုရင်ကျွန်တော်တို့ဒီ front panel power on off ဒီ reset switch တို့အကုန်လုံးကိုတက်မှာဖြစ်ပါတယ်အဲ့ဒီအတွက်ကိုပထမဆုံးနေရာမှာကျွန်တော်တို့ power switch ကိုထည့်မယ်ပြီးရင် power switch ရဲ့ just ဒီဘက်မှာပဲကျွန်တော်တို့ reset switch ကိုထည့်မယ်ပြီးရင်အဲ့ reset switch ရဲ့ကက်ရက်မှာပဲကျွန်တော်တို့ HDD LED ကိုတက်မယ်ပြီးတော့နောက်ဆုံးကျန်တဲ့အပေါက်မှာ LED plus နဲ့ minus ကိုတက်မှာဖြစ်ပါတယ် plus ကိုဘေးမှာထားပြီး minus ကိုအလယ်မှာထားရမှာဖြစ်ပါတယ်
ဒါတွေအကုန်လုံးတက်ပြီးပြီဆိုရင်ကျွန်တော်တို့ GPU ကိုတက်ရအောင် GPU ကိုတက်ဖို့အတွက် PCI Salt ထဲမှာ GPU ကိုကျွန်တော်တို့တွန်းပြီးထည့်ရမှာဖြစ်ပါတယ်ဒီ GPU တက်ပြီးပြီဆိုရင်ကျွန်တော်တို့ system ကဆင်ပြီးသလောက်ပဲဖြစ်ပါတယ်ဒီ GPU ကိုတက်ပြီးပြီဆိုရင်ကျွန်တော်တို့ desktop က ready ဖြစ်ပြီပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီ power cable ကိုဒီနောက်က power input နေရာမှာထိုးပြီးမှကျွန်တော်တို့တစ်ချက်ဒီ system ကိုစမ်းကြည့်အောင်เนาะpower clock ကိုနှိပ်မယ်ဒီမှာကျွန်တော်တို့ system ကအခုဆိုရင် run ပြီပဲဖြစ်ပါတယ်ဒီမှာ power on လိုက်တာနဲ့ဒီမှာ fan လေးလဲတာတွေ့ရမှာဖြစ်ပါတယ်ဒီ fan လေးလဲပြီဆိုရင်ကျွန်တော်တို့ system ကအလုပ်လုပ်ပြီးပဲဖြစ်ပါတယ်မိတ်ဆွေတို့အတွက်ဒီဗီဒီယိုအထောက်အကူဖြစ်တယ်ဆိုရင်တော့ကျွန်တော်တို့ channel ကို like subscribe share လုပ်ဖို့မမေ့ပါနဲ့ကျေးဇူးတင်ပါတယ်နောက်တစ်ခုဗီဒီယိုမှာပြန်လဲဆုံကြရအောင်เนาะ